Okay, hello, my Minglava. You know, foodie with apps, but you know, Bangkok, Gani, Chiang Mai, or Yatana Ki Dwai, you know, Yatana Ki Dwai, Buddha, Robert Mauzo, JP, you know, Blue, let's see, all right. ဆာလို့တောက်လို့လည်းပြီးပြီဆိုတော့ခုကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီထိုင်ကုန်ကတင်းပေါ့နော်ကျွန်တော်တယောက်အိတ်စာအပေါ်ထပ်မှာကျွန်တော်ကိုပေါ့နော်ကျွန်တော်စာပြီးရိုက်ဆိုတော့ဒီမှာထိုင်ကုန်မှာထိုင်ပြီးတော့ထိုင်ကုန်ကိုဒီရအော့ဖစ်ဆာတယောက်ကကတင်းပြောင်းထားပြီးလိုက်တယ်နော်ဆိုတော့ဒီမှာအိတ်ပြီးတော့ကျွန်တော်မနေ့ကြောင်းအချိန်မှန်ကိုရောက်ပါပြီနော်အပြင်မှာဘူးအိတ်ကြတယ်ဆိုတ
ကဲအားလုံးမင်္ဂလာပါကျွန်တော်노ပါဘီကျွန်တော်တို့ချင်းမိုင်ကို9:35 AM ဘောနော်မနေ့မှရောက်မယ်ခုကတော့6:20ကျော်နေပါဘီ6:26ဘောနော်အဲ့ဒါကျွန်တော်တို့နောက်ထပ်မနေ့50လောက်ဆိုရင်တော့ချင်းမိုင်ရောက်ပါပြီဘောနော်အာယထာတော့ညဆိုရင်ရတဲ့ညရှိရဲ့ဂိမ်းမှာ10:00လောက်နဲ့ပြန်တက်လာတဲ့လူနဲ့ဘောနော်ကောင်းတဲ့တိတ်ဆိတ်နေကျွန်တော်လည်းခုကမျက်နှာတွေတွားတိုက်လုပ်ပြီးတော့စားစားရှာနေနေစားတော့မယ်ကျွန်တော် view နည်းနည်းပြပေးမယ်เนาะရွာဆိုရွာပုံစံပေါ့เนาะတစ်ပင်နေအများကြီးပဲမိုက်တယ်Bangkok ထက်ကတော့ຢာဒီဥတော်အရင်အေးမယ်လို့ကျွန်တော်ထင်တယ်ပေါ့เนาะတစ်ပင်နေအများကြီးပဲတော်တောင်နေစိမ့်ဆိုးနေတယ်ကြည့်ကျွန်တော်ကင်မရာလဲပေးမယ်เนาะဒီမှာ8စင်လीထိုးလို့ရတာပေါ့နော်အပေါ်မှာတော့ကျွန်တော်ကို8တယ်အောက်မှာတော့ကျွန်တော်နှိမ့်လဲဆိုရင်ဒီနေရာကိုထိုင်ခုံပြန်ပြောင်းလို့ရတာကျွန်တော်ဟိုတယ်ရောက်ပြီဆိုတော့အခုဟိုတယ်ကနေကျွန်တော်စာရက်စတောရန့်ကိုလာနေရေနော်ဒီယာကဘန်ကောက်ကအစားတောက်ထက်ပိုကောင်းပြီးတော့ဈေးပိုပေါ်ပုံစံပဲကျွန်တော်အကွာအနောက်မှာတငယ်ချင်းနေနေပါနော်ကြက်လိုက်ကြက်လိုက်ပြီလေဒီလိုပြောအဆင်ပြေဟုတ်ဆယ်ပန်းမှာမင်းကပြတ်တယ်ဆားပဲဆားပြတ်လဲတော်တော်အဆင်ပြေလားဆင်ပြေပါအရှင်ကဲအခုကျွန်တော်တို့စားပြီးသွားပြီဆိုတော့ဒီ restaurant ရဲ့အလယ်မှာပေါ့နော် brunch ချန်နေရှိရယ်နော်အနောက်မှာကြည့်လိုက်တော်လို့လို့လှုပ်ထားပြီးရယ်ဒီရေအားလက်စစ်ပုံစံလည်းရှိရယ်ဒီနားမှာလည်းရေတပုန်တပေးလေးရှိရယ်မဆိုးဒီကအစားတောက်လိုက်ကောင်းတယ်ဘင်းကောင်းတဲ့ဈေးပေါ်ရယ်နောက်ပြင်ဆင်တဲ့အရာမိုက်ပါနော်ကျွန်တော်ဒါအားလုံးကျေးဇူးတင်တယ်ကျွန်တော် Foodie with App ပါနောက်ထပ်ကြရင်ကျွန်တော် Adventure or Food Blog ကိုပြန်ရိုက်တင်မယ်အားလုံးကျေးဇူးတင်တယ် God bless